အားလုံးပဲမင်္ဂလာပါအခုတခါပြောပြပေးမှာတော့လုံးနဲ့တက်ဆိုင်တဲ့အကြောင်းအရာလေးတွေပဲဖြစ်ပါတယ်လုံးမှာဆိုလို့ရှိရင် customer ကနေပြီးတော့ငွေလာချင်းရယ်ဟိုဒါမှမလို့ရှိရင်သူကချင်းငွေရဲ့ information လေးတွေသိချင်တယ်သူရဲ့သူချိလိုက်တဲ့ amount ပေါ်မှာတလားဘလောက်ပြန်ပေးဆက်ရမယ်ဘလို့ပေးဆက်ရမယ်ဆိုတဲ့အကြောင်းအရာလေးတွေကိုသိချင်တယ်ဆိုလို့ရှိရင် customer ကို date တွေကသူပေးဆက်ရမယ်တလားဘလောက်ပေးဆက်ရမယ်အတိုးဘလောက်ကြမယ် principal ဘလောက်ကြမယ်ဆိုတဲ့အစအကုန်လုံးကို detail အချက်လက်ကို schedule လေးနဲ့ထွက်လာအောင်တွက်ပြပြီးမှပဲဖြစ်ပါတယ်အဲ့တော့ဒီလုပ်ငန်းမှာဆိုလို့ရှိရင်သူ့ရဲ့အတိုးနှုန်းကဆိုလို့ရှိရင်နှစ်မျိုးတက်မှတ်ထားတယ်800ခိုင်နှုန်းနဲ့12000ခိုင်နှုန်းဒါလေးကို list box လေးနဲ့ရွေးချက်လိုက်ရင်အောက်မှာအမောက်ကလေးတွေကြောင်းလဲလာပြရတွေ့ရမယ်သူ့ရဲ့အတိုးနှုန်းကြောင်းလဲတဲ့အတွက်ကြောင့်မလို့အောက်မှာလည်းသူပေးဆက်ရမယ့်နှုန်းလေးကြောင်းလဲသွားတာတွေ့ရလိမ့်မယ်ပြီးတော့ PDF ကလည်းသူ့ရဲ့လုပ်ငန်းမှာတက်မှတ်ထားတာက3လရှိတယ်6လရှိမယ်9လရှိမယ်12လရှိမယ်ဒီလိုမျိုး PDF တွေတက်မှတ်ထားတယ်သူ့မှာချိလို့ရတာ3လချိရမယ်6လ9လ12လအဲ့လိုမျိုးအများဆုံးတစ်နှစ်ထိပဲချိလို့ရမယ်လို့တက်မှတ်ထားတဲ့လုပ်ငန်းတစ်ခုပြီးတော့လို့ရှိရင်သူကတက်မှတ်ထားတာကချိလိုက်တယ်ဆိုလို့ရှင်ပြန်ဆက်ရမယ့်နေ့ကလာတလာရဲ့9ရက်နေ့မှာအမြဲတမ်းပြန်ဆက်ပေးရမယ်လို့တတ်မှတ်ထားတယ်ဆိုလို့ရှင်ဒီမှာသူကဒီနေ့မှာစာချည်ရဲ့20ရက်နေ့9လပိုင်း19မှာစာချည်ရဲ့ဆိုရင်6လပိုင်း9ရက်နေ့မှာတနည်းချည်ရဲ့ဆိုရင်6လပိုင်း9ရက်နေ့မှာတစ်ချိန်ဆက်ရမယ်ဒီလိုမျိုးကနေ9ရက်နေ့ရ9ရက်နေ့ရောက်တိုင်းရောက်တိုင်းတစ်ချိန်ဆက်ရမယ်နောက်ဆုံးမှာ9လပိုင်း9ရက်နေ့2020မှာသူကချင်းငွေချင်းမယ်ဆိုပြီးတော့ schedule လေးပါအပြီးတွက်ထုတ်ပေးတဲ့ဟာမျိုးလေးကိုတို့ပြပေးမှာဖြစ်ပါတယ်အဲ့တော့ရေလုံးရှိလေးတစ်ခုယူမယ်ပြီးတော့လို့ရှိရင်ဒီမှာချင်းငွေအမောက်ရယ်ခလေးချဲ့ပေးမယ်နော်အမောက်ပါမယ်ပြီးတော့လို့ရှိရင်အတိုးနှုန်းပါမယ်ချင်းငွေကာလပါမယ်ပြီးတော့လို့ရှိရင်ကိုစချင်းမဲ့ start date ဆိုတာလေးပါနော် start date ဆိုတာလေးပါပါမယ်ဒါဒီပဲရွှေ့လိုက်မယ်အမောက်ကတော့ရိုက်ထည့်ရမှာဖြစ်တယ်ဒါပေမဲ့ rate ကတော့သူတတ်မှတ်တိုင်းနဲ့အတိုင်းပဲရွေးရင်ရပြီဖြစ်တဲ့အတွက်ကြောင့်မလို့ list box လေးပြုလုပ်မယ် data တက်ထဲကနေပြီးတော့ data valuation ကနေပြီးတော့ list box လေးယူလိုက်မယ်သူ့ရဲ့ချင်းငွေက800ခိုင်နှုန်းနဲ့1200ခိုင်နှုန်းဆိုပြီးနှစ်မျိုးရှိတယ်ပြည်ရက်ကလည်းရွေးချယ်ရမှာအဲ့တော့ကြောင့်မို့ list box လေးနဲ့ထပ်ယူပြီးတော့လုပ်မယ်။သူ့ရဲ့တိုက်ကကြတော့3လရဲ့6လရဲ့9လရဲ့12လရဲ့ဆိုပြီးတော့ရွေးချယ်ခွင့်ရှိတယ်။ start date ကတော့ customer ယူစယူမဲ့ date ကိုရိုက်ထည့်ပေးရမှာဖြစ်တယ်။အဲ့တော့ဒီမှာတွက်ချက်ကြည့်ရအောင်။ဒီမှာဆိုလို့ရှိရင်အရင်ဆုံးသူ့ရဲ့ချင်းငွေ PDF ကိုလိုချင်တာဖြစ်တယ်။အဲ့တော့ PDFပြတော့လို့ရှိရင်သူပြန်ပေးဆက်ရမယ်ဒိတ်ကလေးတွေလိုချင်တယ်တလားဘလောက်ပြန်ဆက်ရမယ်ဆိုတော့ money payment ကိုယူမယ်ပြတော့လို့ရှိရင် interest အတိုးဘလောက်ကြလဲတလားကိုပြတော့လို့ရှိရင် principal အရင်ဘလောက်ဆက်လိုက်တယ်ပြတော့လို့ရှိရင်တော့ balance ပေါ့ဘလောက်ချင်းငွေကျန်သေးရဆိုတော့ balance လေးပါထားမယ်နော်ဆက်စားအောင်ဆုံးချင်း PDF က0နဲ့စပါမယ်အဲ့0မှာဆိုလို့ရှင် balance ကကြတော့မိမိတို့ချိလိုက်တဲ့အမောက်ပါအဲ့တော့ဒီမှာသတ်မှတ်ကြည့်အောင်10ရင်းချိရယ်ပဲထားပါတော့10ရင်းချိပါမယ်12000ခိုင်နှုန်းနဲ့ကြီးပါမယ်12လချီးပါမယ်စတိတ်ကတော့ဒီနေ့တိတ်ကနေစာချီးမယ်လို့ပဲသတ်မှတ်လိုက်ပါမယ်20ရက်9လပိုင်းကနေစာချီးပါမယ်အဲ့တော့ PDF ကစနစ်ဖြစ်တဲ့အတွက်ကြောင့်မလို့ hurry မှာ12ကြောင်းဖြစ်ရပါမယ်အဲ့ဒီအတွက်ကြောင့်မလို့ if နဲ့ set ထုတ်ပါမယ် logical တက်ကဆိုလို့ရှင် hurry PDF 0 ਆ အရင် greater than equal hurry PDF ထက်ကိုကြီးနေမယ်ဆိုလို့ရှင်ဘာမှမပေါ်တော့ပါဘူးတကယ်လို့အမြဲနေသေးတယ်ဆိုလို့ရှိရင်တော့အဲ့ဒီ D8 ကို +1 ပေါင်းပါမယ်ဆက်ချကြည့်အောင်
ဒါဆိုလို့ရှိရင်ဆက်တဲ့ချိန်မှာမှန်တမ်းမှန်တာပြန်စစ်ခြင်းနဲ့ဆိုရင် holiday period ကို3လရွေးကြည့်ပါမယ်ဒါဆိုလို့ရှိရင်3မဲ့ရှိပါတယ်ဒီမှာ period 3ဆိုရင်ဒီမှာ3ခုပါဒီမှာ period 6ခုလို့ရွေးမယ်ဆိုလို့ရှိရင်လည်းဒီမှာ6ခုဖြစ်ပါမယ်အဲ့တော့ PDF လေးတွေလုံးလုံးပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ date လေးကိုအလုပ်လုပ်ပါမယ် date ကဒီနေ့ကနေစချီးတယ်20ရက်နေ့မှာစချီးတယ်ဒါပေမဲ့နောက်လသူက9ရက်နေ့မှာပြန်စပြီးတော့ချင်းခွေဆက်ရတော့မယ်အဲ့ဒီဟာကိုတစ်ချက်ပြီးမှဖြစ်ပါတယ်အဲ့တော့အရင်ဆုံး if နဲ့တွက်ပါမယ်ဟောဒီ PDF ကဆိုလို့ရှိရင် greater than equal စနေထက်ကြီးနေမယ်ဆိုလို့ရှိရင်တော့အလုံးမလုပ်တော့ပါဘူးမကြည့်သေးဘူးဆိုလို့ရှိရင်တော့ date ကို calculation လုပ်မှာဖြစ်ပါတယ်။ date မှာဆိုလို့ရှိရင် definition မှာရေးရရမဲ့ date ရဲ့ကိုရေးပေးရမှာဖြစ်ပါတယ်။အဲ့ဒါကြောင့်မလို့ရေးရကိုရှာပါမယ်။ရေးရကသူ့ရဲ့ static ကနေရှာရမှာဖြစ်ပါတယ်။ပြီးတော့လို့ရှိရင်တော့ man ကိုရှာပါမယ်။ man ကလည်း static ကနေပဲရှာရမှာဖြစ်ပါတယ်။ဒါပေမဲ့ man ကကြတော့တလားတလားဆက်သွားတယ်ဆိုလို့ရှိရင်ရှေ့တိုးတိုးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ d9 ကိုပေါင်းပါမယ်။ PDF ကိုမန်ကပေါင်းပါပါမယ်ဒေးကိုရပါမယ်ဒေးကကြတော့မိမိတို့ရဲ့လုပ်ငန်းမှာအများတန်း9ရက်နေ့မှာပဲပြန်ပြီးတော့ဆက်ပေးရမယ်ဆိုတဲ့အတွက်ကြောင့်မလို့9ရက်ကိုပဲပုံသေးယူလိုက်ပါမယ်ခွင့်လေးပြန်ပေးပါမယ်ဒါဆိုတော့ဒါ date function မဝင်သေးတာပါအဲ့တော့ formula fail လုပ်ပြီးတော့ဒီ general လေးကို short date လေးပြောင်းပေးလိုက်ပါဒါဆိုလို့ရှိရင်တော့ငါးလပိုင်းမှာကြီးရဲဆိုလို့ရှိရင်ငါး6လပိုင်းမှာပြန်ဆက်မယ်ခွန်8 9 10ဆိုပြီးနောက်ဆုံး2000 9လပိုင်း2020မှာသူ့ရဲ့ချင်းွေတစ်နှစ်ပြည့်မှာဖြစ်ပါတယ်အဲ့တော့ PDF လည်းတွက်ပြီးသွားပြီ date လည်းတွက်ပြီးသွားပြီဆိုတော့ monthly payment လေးကိုတွက်ပါမယ်တစ်လသူဘယ်လောက်ပေးဆက်ရမယ်ဆိုတဲ့ပေးဆက်မှုကိုတွက်မှာဖြစ်ပါတယ်အရင်ဆုံး if လေးနဲ့စစ်ပါမယ်ဟောဒီ PDF ကဆိုလို့ရှိရင် greater than equal ဒီ PDF ထက်ကြီးနေမယ်ဆိုလို့ရှိရင်တော့မလုံးမလုံးတွက်ပါဘူးမကြီးသေးဘူးဆိုလို့ရှိရင်တော့သူ့ရဲ့ပေးဆက်မှုကိုတွက်ပါမယ်ဒီမှာ PMD formula လေးနဲ့တွက်မှာဖြစ်ပါတယ်။အဲ့ PMD formula မှာဆို range ပါပါတယ်။ range ဆိုတာကကိုယ်ချိလိုက်တဲ့အတိုးနှုန်းကိုပြောတာပါ။ဟောဒီမှာ range ဆိုတာရှိပြီးသားပါ။ဒါပေမဲ့အဲ့ဒီ rate ကဆိုလို့ရှိရင်တစ်နှစ်လုံးစာပေးထားတဲ့အတွက်ကြောင့်မို့တစ်လစာပြန်ထုတ်ချင်စနစ်နဲ့စားပါတယ်။ AMP ဆိုတာ total period အရေးအတွက်ပါ။ period အရေးအတွက်ဆိုတော့ total period ဆိုတော့ဟောဒီမှာစနစ်ဆိုပြီးပေးထားပြီးသားပါ။အဲ့ပေးထားပြီးသားဖြစ်တဲ့အတွက်ကြောင့်စနစ်ကိုပဲယူလိုက်ပါမယ်။ပြီးသွားလို့ရှိရင် PV ဆိုတာကကိုယ်ချိလိုက်တဲ့အမောက်ပါ present value ကိုပြောတာပါ။ဟောဒီမှာ present value ချိလိုက်တဲ့အမောက်ပေးထားပါတယ်။ဒါပေမဲ့သူဒီ PMD formula ဒီ minus နဲ့ထွက်တဲ့အတွက်ကြောင့်မလို့ကိုက plus နဲ့လိုချင်လို့ရှိရင်တော့ PV ရဲ့အရှိမ minus လေးခံပေးပါ။အားလုံးကို fix လုပ်ပြီးတော့ဒီနေ့ပြန်ပေးပြလိုက်ပါ။ဒါဆိုလို့ရှိရင်တော့ formula fail လေးလုပ်လို့ရပါပြီ။ဒါဆိုရင်တော့ရပါပြီအရှိမ MMK လေးကြီးထည့်ခြင်းနေဆိုလို့ရှင်တော့ accounting ကို move ပေးပြီးတော့ဒီမှာ MMK ရေးလိုက်ပါဒါဆိုရင်တော့ရပါပြီ MMK ရပါပြီအခုတလကိုဘယ်လောက်ပြန်ဆက်ရမလဲဆိုတဲ့အတိုးကိုအတိုးအရင်ရောပေါင်းတဲ့ monthly payment ကိုတွက်ပြီးသွားပြီအဲ့တော့တလအတိုးဘယ်လောက်ကျတယ်ဆိုတော့ကိုတွက်ကြည့်ရအောင်အတိုးကိုတွက်တယ်ဆိုရင် IMPMD formula နဲ့တွက်ပါတယ်အရင်ဆုံး if လေးနဲ့စစ်ထုတ်ကြည့်ရအောင် hurry period ကဆိုလို့ရှင် greater than equal ဟိုဒီ PDF ထက်ကြီးနေမယ်ဆိုလို့ရှိရင်တော့အားမမပြပါဘူးငယ်နေသေးတယ်ဆိုရင်တော့ PMD formula ကိုတွက်ချက်မှာဖြစ်ပါတယ်သူစီမှာ range ပါပါတယ် range ဆိုတာကဟိုဒီအပေါ်က range ကိုပြောတာပါ range ကဆိုလို့ရှိရင်တစ်နှစ်စာလုံးပေးထားတဲ့အတွက်ကြောင့်တစ်လစာကိုပြန်တွက်ထုတ်ပါမယ်ပါဆိုတာအခုလက်ရှိရောက်နေတဲ့တစ်ချိန်ဆက်ရင်တစ်ချိန်နှစ်ချိန်ဆက်ရင်နှစ်ချိန်ဆိုတော့ဟိုဒီ PDF လေးကိုပြောတာပါအဲ့တော့ဒီ PDF လေးကို reference ယူပါမယ်အမ်ပါဆိုတာ total PDF ပါ hori အပေါ်မှာ total PDF ပေးထားပြီးသားပါအဲ့တော့ total PDF ကိုယူပါမယ် PV ဆိုတာကမိမိတို့ရဲ့လက်ရှိချိလိုက်တဲ့အမောက်ပါချိလိုက်တဲ့အမောက်ဒီ minus လေးခံပြီးတော့တွက်ပါမယ် PV ကိုယူပါမယ်ပြီးသွားလို့ရှိရင်တော့ queen လေးပြန်ပိတ်ပါမယ်ဒါဆိုရင် formula တွေ fill လုပ်လိုက်ပါမယ်ဒီတော့ format လေးကဒီတိုင်းဖြစ်စေချင်တယ်ဆိုလို့ရှိရင်ဒီဟာကို cursor တစ်ချက်ထားပြီးတော့ font padding ကိုယူပြီးတော့ selection လေးအားလုံးပေးလိုက်ပါဒါဆိုလို့ရှိရင် MMK ကဒီမှာအပေါ်မှာထပ်ပြီးတော့တခြားနည်းတွေရွေးစရာမလိုတော့ပါဘူးဒီဟာဆိုလို့ရှိရင်တလတလမိမိတို့ပေးဆက်ရမယ်အတိုးကိုပြောတာပါအဲ့တော့အတိုးပြီးသွားပြီဆိုလို့ရှိရင်တလတလအရင်ဘယ်လောက်ဆက်မလဲဆိုတာကိုတွက်ပါပါအဲ့ဒါက PPMD ဆိုတဲ့ formula နဲ့တွက်မှာပါ PPMD နဲ့ IPMD နဲ့ပါကွာလဲဆိုတော့အရှိရာ P နဲ့ I နဲ့လေးပဲကွာတဲ့အတွက်ကြောင့်မလို့အချိန်ကိုတက်နာတော့အားဖြင့်ဒီ PPMD ကိုမရေးပြတော့ပါဘူးဒီ PMD IPMD formula ကိုပဲအားလုံး copy ဆွဲသွားပါမယ်ပြီးသွားလို့ရှိရင်တော့ဒီမှာ paste လာထားလိုက်ပါမယ်
လိုအပ်တဲ့အိုင်နဲ့ပီလေးကိုပဲချိန်လိုက်ပါမယ်အနာခောက်ပါမယ်ပြီးရင်ဖော်မြူလာလေးဖေးလုပ်လိုက်ပါမယ်ပြီးတော့လို့ရှိရင်တော့ format style လေးလိုချင်တဲ့အတွက်ကြောင့်မလို့ဒီမှာကိုလိုချင်တဲ့ format လေးကိုကာစာတစ်ချက်ချပြီးတော့ format painting ယူပြီးတော့ဖြည့်ချင်တဲ့အားလုံးလေးကိုဖြည့်ပေးလိုက်ပါမယ်ဒါဆိုလို့ရှိရင်တော့ intro ကို principle ကိုတက်ပြီးသွားပါပြီအဖြစ်ပြန်ပြီးတော့ check in လိုက်ချင်တယ်ဆိုလို့ရှိရင် intro နဲ့ principle ပေါင်းလက်ပြီး mentally payment နဲ့တူပါတယ်အဲ့တော့ဒါလေးကိုပေါင်းကြည့်ပါ88848အဲ့တော့ဒီမှာ88848ဆိုပြီးရပါတယ်အဲ့တော့မှန်ပါတယ်အဲ့တော့ balance လေးကိုလက်ကျန်ဘယ်လောက်ရှိလဲဆိုတာကိုတွေ့ချက်ကြည့်အောင် equal to is ဆိုပြီးရင်းဆုံးစစ်ထုတ်ပါမယ် hurry pdf က greater than equal အပေါ်က total pdf နဲ့ညီတီးလဲတီးသွားမယ်ညီလဲညီနေမယ်ဆိုရင်တော့ဘာမှမပြဘူးမဟုတ်ဘူးဆိုလို့ရှိရင်တော့ hurry balance ထဲကနေပြီးတော့H9 ဆိုရဲတလာဆက်ရတဲ့ principle ကိုနှုတ်ပါမယ်။ဒါဆိုရင် format လေးဖေးလုပ်လိုက်ပါမယ်။ပြီးရင်ဆွမ်းအတိုင်းပဲ format painting ယူပြီးတော့ format လေးထည့်လိုက်ပါမယ်။ဒါဆိုလို့ရှိရင်ဉာဏ်လေးဆက်ထုတ်ကြည့်လိုက်မယ်။ဒါဆိုလို့ရှိရင်12လလည်းပြည့်တော့သူရဲ့ balance ဒီ0ပဲ။သူချိထားတဲ့အမောက်ဒီ0ဖြစ်သွားပါပြီ။အဲ့တော့ဒီမှာပြောင်းကြည့်အောင် PDF 3လပဲချိရဲ့လို့ဆိုလို့ရှိရင်3လနဲ့ဒီမှာ PDF 0ဖြစ်ပါတယ် balance 0ဖြစ်ပါတယ်6လဆိုလဲ6လအဲ့တော့ဒါတွေအားလုံး6လတွေ12လတွေအကုန်ပြီးသွားတော့ဒီပုံစံလေးကို table လေးဖြစ်အောင်စောက်ပါမယ်အဲ့အတွက်ကြောင့်မလို့ကိုက format တွင်းကျင်တဲ့ဟာတွေအားလုံးကို selection ပေးပါပေးပြီးသွားတဲ့ခါကျလို့ရှင် home တက်ထဲက connection formatting မှာအဲ့ထဲက new rule ကိုသွားပါမယ် new rule ကနေ use formula to determine quiz set to format ကို click တစ်ချက်နှိပ်ပါမယ်ဒီမှာ formula လေးရေးပါမယ်ဟောဒီ th ဆိုရဲ pdf 0ဝင်စပါမယ်သူဒီ row တွေဆင်းမှာဖြစ်တဲ့အတွက်ကြောင့် absolute ကိုမရွေးဘဲနဲ့ max ကိုရွေးပါမယ်ပြီးတော့လို့ရှိရင်ဘာနဲ့ရှင်းရမလဲဆိုတော့ဟောဒီ pdf ဆိုရဲ total pdf ကြီးနဲ့ရှင်းရမှာပါ less than equal ဖြစ်နေမယ်ဆိုရင်တော့ table လေးစောက်ပေးမှာဖြစ်ပါတယ်အဲ့တော့ format ကိုသွားပါမယ် format ထဲက border ကိုသွားပြီးတော့ table လေးတခုစောက်ပေးပါokay နှိပ်ပါပြီးရင် okay နှိပ်ပါဒါဆိုဒီမှာ table ဆောက်သွားပါပြီဒီရဲ့အပေါ်က pdf data လေးကိုကြတော့ကိုယ့်ဟာကိုယ် menu ရဲ့ဆောက်ပေးပါဒါဆိုရင်ပြောင်းကြည့်အောင်3လအရင်ဆုံးပြောင်းပါမယ်3လပြောင်းရင် table လေးကအစားပြောင်းလဲသွားမှာဖြစ်ပါတယ်ဒီမှာငွေအမောက်ကိုပြောင်းကြည့်ပါမယ်ဒိန်း20ပြောင်းလိုက်ပါမယ်အဲ့ဒါဆိုတော့ဒီမှာဒိန်း20ဖြစ်သွားပါပြီဒါလေးတွေကနည်းနည်းလေးချဲ့ပေးပါနော်ဒါဆိုလို့ရှိရင်30 20ဖြစ်သွားပြီအတိုးနှုံးလည်းပြောင်းကြည့်အောင်အတိုးနှုံး800ခိုင်နှုံးနဲ့တွက်မယ်ဆိုရင်တော့အမောက်ကလေးဒီမှာလျှော့သွားပြီးတော့သူ့ဟာသူအမြဲတမ်း calculation လုပ်သွားမယ်ဒိန်လည်းပြောင်းလို့ရပါတယ် customer တယောက်လာတိုင်းလောက်တိုင်းသူတို့ရဲ့အမောက်ကိုရွေးမယ် range ကိုရွေးပေးမယ် period ကိုရွေးပေးမယ် date ကိုရွေးပေးမယ်အခု date ကိုကြတော့19ရက်နေ့ဒိန်နဲ့ထားလိုက်အောင်19ရက်နေ့5လပိုင်း19လို့ပဲထားတယ်2019လို့ထားလိုက်မယ်ဒါဆိုလို့ရှိရင်တော့ဒီမှာ19ရက်နေ့မှာထွက်သွားတယ်။ဖြေချာတိကျနေတယ်ဒါကတော့မပြောင်းလဲပါဘူး။ဘာဖြစ်လဲဆိုတော့9လပိုင်းမှာချင်ရင်6လပိုင်းမှာဆက်ရမယ်။ဖြေချာတိကျနေဆိုလို့ရှိရင်9လပိုင်းကို4လပိုင်းပြီးပြောင်းလိုက်ပါ။ဒါဆိုလို့ရှိရင်9လပိုင်းမှာဆက်ရမယ်၊3လဆက်ရမယ်ဆိုပြီးဖြစ်သွားပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။